CapCut ထဲဝင်ပြီးတော့စာရိုက်ကြည့်ပါမယ်အဲ့တော့ပုံရွေးလိုက်ပါမယ်စာရိုက်ဖို့အတွက်ကိုအောက်က D text ကိုနှိပ်မယ်ပြီးလို့ရှိရင် A+ ဆိုတဲ့ add text ဆိုတဲ့နေရာကိုဆက်နှိပ်ပေးလိုက်ပါမယ်စာရိုက်ဖို့အခုလို frame လေးပေါ်လာပါလိမ့်မယ်အဲ့တော့ဒီမှာစာရိုက်ကြည့်ပါမယ်စာမရိုက်ခင်ကို font ထဲကိုနှိပ်ပြီးတော့ import font ထဲကနေပြီးတော့ဂျိုးကြာဆိုတဲ့မြန်မာ font ကိုရွေးပေးမှာဖြစ်ပါတယ် enter text ဆိုတဲ့နေရာမှာစာကိုရိုက်ထည့်လိုက်ပါမယ်အဲ့တော့အခုလိုစာရိုက်လိုက်ပါမယ်အဲ့တော့မောင်နေလို့မှကောင်းရလားဆိုတဲ့စာကိုရိုက်လိုက်ပါမယ်မြန်မာဖောက်တွေကိုဘယ်လိုပဲပြောင်းစလုံးပေါ်တာတွေကမမှန်မှုပဲဖြစ်နေတာကိုမြင်တွေ့ရမှာပါCapCut မှာမြန်မာစာဖောင့်အဆင်ပြေအောင်ဘယ်လိုမျိုးလုပ်ပြီးအသုံးပြုနိုင်ပါသလဲပထမမိမိဖုန်းထဲဇော်ဂျီ keyboard ထည့်ထားပေးဖို့တော့လိုအပ်ပါလိမ့်မယ် Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ထဲဝင်ရမှာဖြစ်ပြီးတော့ iPhone များအတွက်ဆိုရင်တော့ Apple Store ထဲဝင်ပေးရမှာဖြစ်ပါတယ်အဲ့တော့ search box မှာဇော်ဂျီ keyboard ဆိုပြီးတော့ရိုက်ရှာရပါမယ်အခုလို keyboard တွေတန်းစီပြီးကြာလာပါလိမ့်မယ်အဲ့တော့ဒီထဲကမှာကျွန်တော်ဒီမြန်မာ keyboard ဆိုတဲ့ဟာလေးကိုရွေးပြီးတော့ install လုပ်လိုက်ပါမယ်ဖုန်းထဲကိုတောင်းပြီးသွားပြီဆိုရင်တော့အစိမ်းရောင် open close လေးကိုနှိပ်ပေးလိုက်ပါပြီးရင် enable keyboard ဆိုတဲ့ close ကိုဆက်နှိပ်ပေးပါနောက်ထပ် enable keyboard ကိုနှိပ်ပေးလိုက်ပါပြီးရင်ဒီမှာမြန်မာ keyboard ဆိုတဲ့နေရာကိုဒီမှာ off ဖြစ်နေတဲ့အတွက်နှိပ်ပေးလိုက်ပါပြီးရင်ဇက်တိုက်ပေါ်လာတဲ့ OK တွေကိုနှိပ်ပေးလိုက်ပါဆိုလို့ရှိရင်အခုမြန်မာ keyboard เนี่ย on ဖြစ်သွားပါပြီအဲတော့ Zorji keyboard ဟာ on ဖြစ်သွားလို့အသုံးပြုလို့ရရှိသွားပါပြီ CapCut မှာမြန်မာဖောက်သွင်းမှုကြတော့အခုလိုအောက်က T ကိုနှိပ်မယ်ပြီးရင် add text ဆိုတဲ့နေရာနှိပ်မယ်ပြီးရင် font ဆိုတဲ့နေရာနှိပ်ပေးလိုက်ပါပြီးလို့ရှိရင်အောက်မှာကျွန်တော် plus ကိုနှိပ်ပေးလိုက်ပါနှိပ်ပေးလိုက်ပြီးတော့အခုလိုပေါ်လာရင် upload file ဆိုတဲ့နေရာနေပြီးတော့ file ကိုကျွန်တော်down ရမှာဖြစ်ပါတယ်အဲ့တော့ font file အတွက်ကိုကျွန်တော် download file ထဲမှာရှားပါမယ်မိမိတို့ဖုန်းထဲမှာ download လုပ်ထားရင်ရွေးပြီးတော့ရင်ကျွန်တော်ဒီမှာဥပမာဖြင့် Kantkaw ဆိုတဲ့ font ကိုရွေးပြီးတော့နှိပ်ပေးပါမယ်ဆိုလို့ရှိရင် Kantkaw font ကို CapCut ထဲမှာသွင်းပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့နမူနာအနေနဲ့ကျွန်တော် Kantkaw ကိုနှိပ်လိုက်ပါမယ်ပြီးရင်ထပ်ပြီးတော့ဒီ Kantkaw ကိုဖိပြီးနှိပ်လိုက်ရင်အခုလိုအပြာရောင်အမှန်ချစ်လေးပေါ်လာပါလိမ့်မယ်အောက်မှာ import text ဆိုတဲ့နေရာကြည့်လိုက်ရင် import font ဆိုတဲ့နေရာကြည့်လိုက်ရင် Kantkaw ဆိုတဲ့စလုံးကိုတွေ့ရပါပြီဒါကတော့ CapCut ထဲ font အသစ်ထည့်နည်းဖြစ်ပါတယ် Unicode font လည်းထည့်ပြီးပြီ Zorji keyboard လည်းထည့်ပြီးပြီဆိုရင်တော့ CapCut ကိုဖွင့်လိုက်ရအောင်ပါပြီးရင်အောက်က text ကိုနှိပ်မယ်ပြီးလို့ရှင် add text ကိုနှိပ်လိုက်ပါမယ်ပြီးရင် font ကိုနှိပ်မယ်အခုလိုစာရိုက်ဖို့ပေါက်စေးကျလာပါလိမ့်မယ်အဲ့တော့ font တွေကနေကျွန်တော်ဂျိုးကြာ font ကိုရွေးပြီးတော့ဒီ enter text ဆိုတဲ့ပေါက်ထဲမှာစာထည့်ရပါမယ်အဲ့တော့ဒီချိန်မှာ keyboard ရွေးခိုင်းပါလေ keyboard ရွေးတဲ့နေရာမှာကျွန်တော်ကဒီချိန်မှာမြန်မာ keyboard ပေါ့နော် Zorji keyboard ကိုရွေးပေးရမှာဖြစ်ပါတယ်ရွေးပြီးရင်အောက်မှာစာရိုက်တဲ့ Zorji keyboard ပြောင်းသွားပါလိမ့်မယ်အဲ့တော့ရပြီဆိုရင်ကဲကျွန်တော်စာကိုရိုက်ကြည့်လိုက်အောင်ပါယခုလိုစာတန်းတွေစလုံးတွေမှန်သွားတာကိုတွေ့မြင်ရမှာပါ style တွေကိုဝင်ပြီးတော့စာတန်းကိုလည်းပုံစံမျိုးမျိုးခုလိုပြောင်းလဲပြီးအသုံးပြုနိုင်ပါသေးတယ် animation နဲ့ဝင်ပြီးလဲဒီစာတန်းများကိုလိုသလိုဒီဇိုင်းမျိုးမျိုးဖော်ဆောင်နိုင်ပါသေးတယ်သတိပြုရန်
လက်တွေ့လှုပ်ဆောင်ချက်အရမြန်မာဖောင့်တွေဟာဇော်ဂျီဖောင့်ရဲလို့ဖြစ်เสียမလို့ပါဘူးမြန်မာယူနီကိုဖောင့်ဖြစ်ရင်လည်းရပါတယ်အစဉ်ပြေဆုံးဖောင့်တွေကတော့ရိုးရာဂျိုးကြာနဲ့ Jasmine ဖောင့်လို့ဖြစ်ပါတယ်ဒါပေမဲ့ keyboard ကြတော့ Unicode keyboard နဲ့မရပါဘူးမြန်မာဇော်ဂျီ keyboard နဲ့မှစလုံးမှန်တာတွေ့ရပါတယ်ဆိုတော့က CapCut မှာမြန်မာ Unicode ဖောင့်နဲ့မြန်မာဇော်ဂျီ keyboard တွဲသုံးတိုက်ရင်မြန်မာစာအတော်လေးမှန်အောင်အသုံးပြုနိုင်တာကိုတွေ့ရပါတယ်ခင်ဗျာ CapCut မှာမြန်မာစာရိုက်ရတာခက်ခဲဖြစ်နေသူတွေအတွက်အဆင်ပြေအောင်ရိုက်နိုင်တဲ့နည်းလမ်းလေးကိုတင်ပြပေးရခြင်းဖြစ်ပါတယ်ခင်ဗျာဗီဒီယိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်တစ်ခါတငယ်ချင်းမိတ်ဆွေများစီလဲ share ပြီးတော့ရင်ဝိုင်းဝန်းပတ်မှုပေးကြပါဦးနောက်တစ်ခါ subscribe လုပ်ပေးကြတဲ့မိတ်ဆွေတငယ်ချင်းပေါင်းသင်းအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ် subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်းပဲ Kantkaw knowledge sharing channel ကို subscribe လုပ်ပြီးအားပေးခဲ့ကြပါ bell icon လေးလည်းတိပေးခဲ့ကြပါဦးနောက်ထွက်လာမယ့်ဗီဒီယိုများမှာထပ်မံဆုံစည်းကြပါစို့ Kantkaw channel ကိုကြည့်ရှုတဲ့ပရိသတ်အပေါင်းအားလုံးကျမ်းမာချမ်းသာကြပါစေကျေးဇူးတင်ပါတယ် bye bye